ငါအရင်လက်ဆက်တယ်။ဆုံးနာလေးကမှအသက်ရှိတာဆို။ဖန်ညက်လား။အမီကဖန်ညက်လား။ငါဖန်ညက်။လက်ရည်ရမြင်လေး။ဝါဒီယော။ဒီတောင်းလန်းဝင်နေ။ဝိုင်းခွဲကသာရလေး။မြမရီချင်းဖန်ညက်ကြီး။接受呀牛表呀嘿能给爷爷有点点脸莫得给钱血滚啊嘿嘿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 ကဲကျွန်တော်ဒီမှာ5ကင်နေလဲရပြီဒီနေ့ကျွန်တော်အမျိုးတွေကိုဒီ5ကင်နဲ့ဒီကျွန်တော်ကိုယ်တိုင်လောက်ထားတဲ့အချင်းနဲ့အတို့မြုံလေးနဲ့စားပြမယ်ကဲစားပြီ5ကင်တကောင်ရင်ဖြုံလိုက်မယ်အာ5ကင်ဘယ်လောက်ကြည့်လဲကြည့်ကြည့်5ကင်ဒီမှာအဲ့ဒါကိုကျွန်တော်ဒီအချင်းလေးနဲ့တို့ပြီးရောOh my god. ရန်လာပဲ။ငါကင်ဒီစားမိသွေးနဲ့กินတာဆိုမှုရင်မိခွန်းနဲ့လေ။အဲ့ဒါဒီကအချင်းစူးစူးလေးနဲ့သွက်တည်ပဲ။ဒါကစေးပြစား။ဒါပေမဲ့ငါကင်ကြဖဲတော့ပေးလိုက်ပါ။အဲ့တော့ဖလဲရခရီးအောင်မယ်။ပြီးရင်ဒီကအချင်းလေး special ချင်းspecial ရှင်လေးကိုအုပ်လိုက်ပါပြီဒီမှာအာရမ်းလိုက်တယ်ထောက်လိုက်မယ်အဲဒီစားလိုက်မယ်ဟောလက်တွေထဲလိုက်ပြီးပက်ရှင်ချင်းပေါ်လိုက်တယ်ရမယ်ဒီညိုလေးတွေကိုကျွန်တော်ပေါ်လာပြီးကျွတ်လိုက်မယ်ဒါဟုတ်တာတို့ဒါဟုတ်လားရောဟာရဟုတ်ကဲ့ကဲခေါင်းနဲ့ခေါင်းနဲ့ပေါ်လာပြီးကျွေးလိုက်မြောက်ပေါ်လာလားဒီတော့ကော်ပီလိုလေးတစ်ထည့်မယ် sorry ဗျာလက်ကတော့နည်းနည်းငါးကင်ကင်ထားတော့လက်ကနည်းနည်းပေးနေဒီတစ်ထည့်မယ်ပြီး
ဲဒီကောင်ကိုမြန်မြန်စားမှာကျွန်တော်ကောင်နေအောင်မှာတွန့်ထုံနေပြီဒီတိုင်းထည့်လိုက်မယ်မြန်မြန်တရားချင်းကိုမြန်မြန်ထည့်မယ်ကဲနောက်ဆုံးတော့ကဲကျွန်တော်အမျိုးတွေကိုကျွန်တော်ငားကင်နဲ့စားပြပြီးဖြစ်တဲ့အတွက်ဆိုတော့ကျွန်တော်ဘရိုလီကိုဒီနေ့ဒီမှာဒီညမှာဆုံးသက်လိုက်မယ်။နောက်ညမှာကျွန်တော်အမျိုးတွေနဲ့အဲကျွန်တော်ဘယ်ညမှာပါစားပြမလဲဆိုတော့လည်းပြန်ဆုံးမယ်။ကုတော့အားလုံးပဲတက်တာ။